ဘူးချိန်မှာအသက်ကြီးလာတဲ့အပိုင်းမှာအခုလိုမျိုးလုတ်ကင်တွေအမတားမှာရှားပါးနေတဲ့အနေအထားမျိုးမှာသားသမီးတွေရဲ့သားသမီးတွေလိန်မာလို့သူတို့ဆိုင်နဲ့ပံ့ပိုးမှုတွေရတာသားသမီးတွေလည်းအရန်ကိုပါလို့ပြောချေတူတယ်အခုလုတ်တာကတော့အခုလောလောဆယ်အားတဲ့အချိန်လေးတွေမှာတော့ဦးကျော်သူတို့ရဲ့ဟိုနိုင်ရေးကူညီမှုအသင်းပေါ့နော်အဲ့ဒီမှာသွားပြီးတော့ပရဟိတအလုပ်လေးတွေသွားလုပ်တယ်ဟိုဘော်ဒီတဲတာပေါ့နော်ဘော်ဒီတဲတယ်တဲပြီးတော့တခါအဲဒီတခါကြတော့လဲအေးသားပေါ့တခါကြတော့တချို့ဆက်ပေါ့အဲဒီလိုကားမောင်းပြီးတော့ပို့ပေးတယ်စာဝန်ကြီးရကတော့ဘာတွေလုပ်နေတယ်လဲဆိုတော့အခုတမီးတွေသားတွေကသူတို့ online shopping လေးတွေလုပ်တယ်လေလုပ်နေတဲ့အချိန်မှာတခါကြတော့အဲပစ္စည်းတွေပို့ဖို့ဘာဖို့ညာဖို့လို့ဆိုလို့ရှိရင်အဲ့ဒါကိုကိုကသွားပြီးတော့ delivery အဲလိုက်ပြီးတော့ပို့ပေးတယ်ပို့ပြီးတော့အဲကရလာတဲ့ဟာလေးတွေကိုယူပေါ့နော်ပြီးတော့သားသမီးတွေရဲ့အထောက်အပံ့လေးတွေနဲ့ပဲဒီလိုပဲရှင်သန်ရည်တည်နေရတာပေါ့သားသမီးလိမ္မာလို့ပေါ့နော်လိမ္မာလို့ပေါ့သားသမီးတွေဘာပြောပြောအခုချိန်မှာအသက်ကြီးလာတဲ့အပိုင်းမှာအခုလိုမျိုးလုတ်ကင်တွေအမတားမှရှားပါးနေတဲ့အနေအထားမျိုးမှာသားသမီးတွေရဲ့သားသမီးတွေလိမ္မာလို့သူတို့ဆိုင်နဲ့ပံ့ပိုးမှုတွေရတာသားသမီးတွေကိုလည်းအရန်ကိုဘာပဲပြောပြောခြေထုတ်တယ်ဟုတ်ရောနော်ဒီလိုဆိုရလေဟုတ်တယ်ဘာကျွန်တော်တို့လည်းဟိုတက်ဆန်စားတဲ့ခဏဝင်တော့ဆိုတော့ဟုတ်နောက်အနည်းငယ်လို့ပတ်သက်လို့လည်းနားထားတာပေါ့နော်ဟုတ်လို့ဆိုတော့နားထားတာပေါ့ခေါ်ရိုက်မယ်လို့ရှိလို့ရှိရင်လည်းရိုက်လိုက်တာပေါ့ဒီလိုပေါ့ဒါမဲ့တဖြည်းဖြည်းနဲ့ရိုက်မယ်လို့ရှိရင်ရိုက်လိုက်တာပေါ့ဆိုတော့ပြောတာပြောတာပါလေကိုရီးယားလည်းဟိုတဖြည်းဖြည်းနဲ့အသက်ရွယ်ရေးတွေကလည်းရလာကြတယ်ရလာကြရတဲ့အတိုင်းတာတစ်ခုအနေနဲ့တချို့ကျတော့ဇက်ရုပ်ကမကိုက်တော့ဘူးမကိုက်တဲ့ခါကျရင်တချို့ကလည်းခေါ်မခိုင်းတော့တချို့ကလည်းဟိုဘယ်လိုပြောရမလဲဆိုတော့တန်ရောစင်လေးတွေနဲ့ဟိုတစင်းစနှစင်းစအဲအဲ့လိုမျိုးဟာမျိုးတွေရှိတဲ့ခါကျရင်တော့အဲ့ဒီလိုတန်ရောစင်လေးတွေနဲ့ခေါ်ပြီးခိုင်းတာခင်းမင်းကျွေးတာရှိပါတယ်အဲ့တော့ဟိုအစီဒီသွားတာပါဒါပေါ့ဒါပေါ့ဒါပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ထိုင်ရမလားဒီနေ့လည်းထိုင်ရမလားလေးကြာဆိုလေးတောက်ရှိလို့အောင်ရဒီနေ့ဒါကာတာဆုံးလုပ်မှလည်းဆိုရတော့ဒါလိုရန်လေးရှိရဆိုတော့ဆက်မလုပ်အောင်ဟုတ်ပါတယ်ဟုတ်ပါတယ်ဘာပဲပြောပြောအခုလိုမျိုးပေါ့နော်ကျွန်တော်တို့ကိုဗစ်ကာလကြီးတည်းမှာအခုလိုအလှူတန်းပေးတဲ့အလှူရှင်တွေရောမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးတွေရောကျေးဇူးတင်ပါတယ်လို့ကျွန်တော်တို့ကိုအမြဲတမ်းအားပေးနေကြတဲ့ပရိသတ်ကြီးကလည်းဆင်ဆက်မပြတ်ဒီလိုမျိုးပဲဆက်လက်ပြီးတော့အားပေးနေကြပါဦးပြည်သက်ကြီးကိုအထူးမှားကျင်လာကတော့အခုကိုဗစ်ကာလမှာနိုင်ငံတော်ကချမှတ်ထားတဲ့စည်းကမ်းကြီးเนาะကျွန်တော်တို့ချမှတ်ရေးဝန်ကြီးဌာနကချမှတ်ထားတဲ့စည်းကမ်းကြီးအတိုင်းအားလုံးလိုက်နာပြီးတော့နေထိုင်ကြပါလို့ပြောချင်ပါတယ်